ဘဝထဲမှာရှိတဲ့စမ်းတမ်းမှုတွေကကိုယ်ကိုခါသေးစီမလားပိုကောင်းစီမလားကိုယ့်စီကိုလာနေတဲ့ပြဿနာတိုင်းကကိုယ်ကိုပျက်စီးစီမလားတိဆောက်ပေးမလားရွေးချယ်မှုတွေကတော့ကိုယ့်အပေါ်မှာပဲမူတည်တယ်ကိုယ်ကြိုက်တာကိုရွေးချယ်ပိုင်ခွင့်ရှိတယ်မှားသွားတယ်ဆိုတဲ့အရာမရှိပါဘူးလှမ်းလိုက်တဲ့ခြေလှမ်းတိုင်းစီကနေပြီးတော့လေးလာတည်ယူမှုဆိုတာပဲရှိပါတယ်ဒီတော့ငါမှားသွားပြီတော့မခံယူပါနဲ့ငါသင်ငန်းစာရလိုက်ခြင်းလိုပဲခံယူကြည့်ပါကိုမဖြစ်တဲ့အရာတွေအပေါ်မှာအာယုံစိုက်နေတာတွေကိုရက်ပြီးတော့မှကိုဖြစ်နေတဲ့အရာတွေအပေါ်မှာစပြီးတော့အောင်ပွဲခံပါပြောစရာကောင်းနေပြီတခြားသူတွေရဲ့ကန့်သက်ချက်တွေနဲ့အတူကိုယ့်ဘဝကိုမနေထိုင်ပါနဲ့ကိုကိုကိုစပြီးတော့မှဂယုစိုက်လိုက်တဲ့အခါမှာခံစားမှုတွေပိုကောင်းလာလိမ့်မယ်ပိုပြီးတော့ကြည်ကောင်းလာလိမ့်မယ်ပိုပြီးတော့ဆွေးဆောင်နိုင်လာလိမ့်မယ်အရာအလုံးဟာကိုနဲ့စတင်နေဆိုတာကိုမမေ့ပါနဲ့ပိုလွယ်ကူလာတာမဟုတ်ဘူးကိုကပိုပြီးတော့တမ်းမာလာတာကိုတကယ်ကိုဘာကိုလိုချင်တယ်လဲဘာကိုလိုအပ်တယ်လဲဆိုတာကိုရှာဖွေဖို့နောက်ကျတယ်ဆိုတာမရှိပါဘူးတခြားသူတွေသူတို့ဘဝတွေလုံခြုံမှုသူတို့ဘဝတွေအဆင်ပြေမှုသူတို့ဘဝတွေနောက်တစ်ဆင့်တက်ဖို့အသေးလေးစူးစမ်းနေကြပြီကိုလည်းစူးစမ်းဖို့မမေ့ပါနဲ့ကိုကိုကိုဂယုစိုက်ခြင်းကကိုရဲ့စွမ်းအားတွေကိုကိုယ်တိုင်ပြန်ယူခြင်းပဲမနေ့ကဆိုတဲ့အရာကလေးလံတော့ပါလေလွတ်ချလိုက်ပါဒီနေ့ထိအောင်တည်မလားဒါကတော့ကျွန်တော်တို့မျိုးပဲကျွန်တော်မိဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျိုးသားဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိဆွေတွေဟာလည်းနေ့တစ်နေ့ကိုပြောင်းလဲရှင်နဲ့ဖြတ်သန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါ